Friday I fell asleep at work. I fell asleep at work That's life. this life native speaker တင်ကပြောတာကိုသူ့ရဲ့အတန်နေအတန်ထားတိုင်းလိုက်ပြောကြည့်တာကို imitate လုပ်တယ်လို့ခေါ်တာပေါ့နော်စိတ်ဝင်စားတဲ့ topic နဲ့ပတ်သက်ပြီးပြောတဲ့ native speaker တွေရှိတယ်သူတို့တိုင်းလိုက်ပြောလို့ရတယ်ကိုယ့်ရဲ့ level ပေါ်မူတည်ပြီးတော့အတန်အနေအမြင်နေတော့ရှိရပါတော့ကိုယ့်ရဲ့ level က B1 level လောက် around 8 to B1 level လောက်ဆိုရင်ကတွန်းကားလေးတွေပေါ့စကားပြောတာနည်းနည်းလေးပြောရတယ်ပေါ့နော်ကတွန်းကားလေးကျင့်ပြီးတော့ဒီ imitate method နဲ့ကျင့်လို့ရတယ်နော်တခုချင်းစီကိုချင်းအသေးစိတ်ရှင်းပြပေးမယ်အပေါ်ဆုံးအကြောင်းက Monday my bus was late မှာဆိုရင် Monday သူ့ရဲ့လေသံက Monday Tuesday Wednesday သူ့ရဲ့လေသံအတိုင်းပဲကိုကလိုက်ပြီးတော့ထွက်နိုင်ရမှာပေါ့နော်ဒီက Monday လို့ပြောတော့တာကိုက Monday အဲ့လိုထွက်လို့တော့မရဘူးပေါ့နော်အတန်ထားဆိုတော့ intonation လေးကသူတို့ဆိုတဲ့အတိုင်းပဲလိုက်ပြီးဆိုရမယ် Monday my bus was late my bus ဆိုရင်ကျွန်တော် bus က bus က s တန်ပေါ့နော် was ကကြတော့ z sound တယ်အဲ့တော့ my bus was late အဲ့တော့ my bus မှာလည်း s ပါမယ် was မှာလည်း z sound နဲ့ပါမယ်နော် my bus was late Tuesday မှာလည်းအတူတူပဲကျွန်တော် Tuesday လို့ဆိုတော့ကျွန်တော် Tuesday အဲ့လိုမျိုးအတန် falling down နဲ့ဆိုရင်သူပြောတဲ့အတိုင်းအတန်မမှန်တော့ဘူးပေါ့နော်အဲ့တော့ intonation ကလည်းနည်းလွဲနေရပေါ့ Tuesday Wednesday I fell off the ladder I fell off the ladder မှာဆိုရင် fell က then နဲ့အနောက်က off လေးနဲ့က fell off ဖြစ်သွားတယ်ပေါ့နော် off က f တန်လေးနဲ့အနောက်က a နဲ့က link လုပ်ပြီးတော့ I fell off the ladder ladder က stress ကရှေ့မှာရှိရယ် ladder I fell off the ladder Thursday I caught a cold I caught a cold မှာဆိုရင် caught က t လေးနဲ့အနောက်က a နဲ့ကို link လုပ်ပြီးတော့ caught I caught a coldမှာဆိုလဲအတန်က la da နှစ်တန်လုံးပါမယ်နော် cold အဲ့တော့ကျွန်တော် cold လို့မဆိုဘဲနဲ့ cold ဆိုရင်လည်း and then ကျန်နေတယ်ပေါ့နော် cold အကုန်ပါအောင်ဆိုရမယ်နော် I caught a cold Friday I fell asleep at work fellက l နဲ့ asleep က a နဲ့ကို fell asleep p တန်နဲ့ဆုံးတယ် p နဲ့အနောက်က adn နဲ့ဆက်ပြီးတော့လေးဖြစ်သွားတယ် I fell asleep at work this life မှာလည်း f တန်လေးပြီးသားမယ် life this life အတန်ကောင်းမှုအတွက် imitative method ကိုသုံးတဲ့အခါကျရင်သူတို့ပြောတဲ့လေသံအတိုင်းပေါ့လေသံဆိုတာ intonation emotion တိုင်းပဲလိုက်ပြောရမယ်ပေါ့နော်ပြီးတော့တလုံးချင်းစီရဲ့ stress လေးလည်းမှန်အောင်ဆိုရမယ်ပြီးတော့ဂျာထဲမှာပါတဲ့စလုံးလေး link လုပ်တဲ့အတန်လေးတွေတတိထားမိပြီးတော့အတန်လိုက်ဆိုပေါ့နော်အဲ့လိုကျင်းအတန်လေးမှန်လာမှာပါများများလေ့ကျင့်လေများများမှန်လေပေါ့နော်နောက်ဗီဒီယိုဒီမှာပြန်လေ့ကျင့်မယ်နော် bye